အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ဒီနေ့ gate chain token မှာကျွန်တော်ဝင်ထားတဲ့ order လေးတစ်ခုမျှဝေပေးတော့မှာဖြစ်ပါတယ်ကျွန်တော်ရဲ့ order လေးကိုမျှဝေရင်းနဲ့ဒီ gate chain ရဲ့အခြေအနေကိုလည်းသုံးသပ်ပြသွားပေးမှာဖြစ်ပါတယ်ကျွန်တော်ရဲ့ order တော့ဒီမှာပြထားတဲ့အတိုင်းပေါ့နော်ဒါရှင်းရှင်းလေးပါပဲ entry line ရှိတယ် store line ရှိတယ် TP1 နဲ့ TP2 လည်းကျွန်တော်ပြထားတယ်ကျွန်တော်အဲ့ဒီတိုင်းပဲဝင်ခဲ့ရပါတော့ခုလောလောဆယ်သုံးသပ်ရမယ်ဆိုရင်ဒါဒီgate chain token ဖြစ်တဲ့ GTR ဆိုရင်ပေါ့နော်ဒါဒီ25.9ကနေပြီးတော့ပြန်ဆင်းလာနေတာအခုဆိုရင်23ပတ်ဝန်းကျင်မှာသူ resistant အနေနဲ့ကောင်းကောင်းလုံနေရပေါ့နော်ဒီမှာတစ်ချက်အခုလောလောဆယ်မှာဆိုနေအဲ့ resistant မှာပဲပေါ့နော်အခုကျွန်တော် entry ကဒါsell အနေနဲ့ဝင်ထားတယ်ပေါ့ဘာကြောင့်လဲဆိုတော့ဒီ zone မှာပေါ့နော်ကျွန်တော် resistant ဖြစ်ခဲ့တဲ့ zone မှာပဲကျွန်တော်ဒီBRS and coffee ပေါ်နေရပေါ့နော် and coffee BRS and coffee ပေါ်နေရအဲ့ဒီဟာကိုတွေ့အောင်လည်းကျွန်တော် order ဝင်ခဲ့ရပေါ့အခုgate ရဲ့အခြေအနေကိုပြောရမယ်ဆိုရင်ဒါသူ25.9ကနေပြီးတော့ဒီစက္ကွန်ချာမှာသူနေနေတာကြာရောနော်ခုလာစုံလေးတွေကိုကြည့်မယ်ဆိုရင်ကျွန်တော်အခုပြထားတဲ့ဒီ TP1 ကစုံတစ်ချက်ရှိရယ် TP2 ကစုံတစ်ချက်ရှိရယ်ဒီစုံတွင်းမှာပဲသူလုံနေတယ်အခု23.5ဒီအပြလိုင်းဒီစုံပေါ့နော်စုံကိုသူမဖောက်နိုင်ဘူးဆိုရင်တေချာတော့ဒီ TP1 စုံနဲ့ TP2 စုံ TP2 စုံကတော့ကျွန်တော်မပြောတော့ဘူးเนาะ TP1 စုံကတော့ပြန်ရောက်လာဖို့များတယ်လို့ကျွန်တော်မျှော်လင့်ထားတယ်အခု BRS လည်းပြနေတယ် BRS and coffee ပြီးတော့နောက်တစ်ရက်မှလည်းဒီမှာပြနေတာကဒီ intersection ပုံစံနဲ့doji candlestick ပုံစံဖြစ်နေတယ်ပေါ့ကျွန်တော် entry ကတော့ဒါဝင်သွားပြီပေါ့เนาะဝင်သွားပြီset တော့စောင့်ကြည့်ရမယ်ပေါ့အဲ့တော့ TP ထိမလား stop loss ထိသွားမလားပေါ့ခုလောဆယ်ဒီ resistant ကဒါမဖောက်နိုင်ကြဘူးဆိုရင်ကျွန်တော်ခုနပြောဆို TP1 ကတော့လာဟုတ်တေချာတဲ့လောက်ရှိရယ်ဒါမှမဟုတ်ဒီနေရာလေးပေါ့နော်ဒီအခုဟောဒီနေရာလေးမှာလေ1ရက်2ရက်3ရက်4ရက်လောက်ကိုသူကဒီ support အနေနဲ့ဖြစ်ထားတယ်ဗျတခုရှိရအခုဒီကနေပြီးတော့အစင်းလေးနည်းနည်းပြပြီးတော့ဒီစုံလေးမှာပေါ့နော်ဒီ1ရက်2ရက်ဖြစ်ခဲ့ဒီ support လေးကိုပြန်ထောက်ပြီးမှစုံကိုဖောက်သွားလဲဖြစ်နိုင်တယ်ဗျဒါပေမဲ့ကျွန်တော်တော့ဒီစုံလေးကိုအားနဲ့ထင်ပြီးတော့ဗောနော်မတောင်းနိုင်လို့ထင်ပြီးတော့ကျွန်တော်order တော့ဝင်လိုက်ပြီပေါ့တကလို့ဒါဒီစုံကိုဖောက်သွားမယ်ဆိုရင်တော့ဒါသူအခုလောလောဆယ်တက်ခဲ့25.9ရောက်ဖို့ဒါတေချာတော့ဖြစ်သွားပြီဗောနော်အဲကြရင်တော့အဲ25.9ခွန်ဆိုစီနံမှာတစ်ချက်စောင့်ကြည့်မယ်ဒီ rejection နဲ့BRS confirmation ရနေတော့ကျွန်တော်တို့အယောင် order ပြန်ဝင်ပြီးတော့ဒီ23ပတ်ဝန်းကျင်လောက်ထိကိုလိုက်မယ်ပေါ့နော်ကဲဟုတ်ကဲ့ပါကျွန်တော်ရဲ့မျှဝေမှုလေးကတော့ဒီလောက်ပါပဲ